အဲရေမွေးနှံဆိုတာကလေအရန်ကြီးကိုကနေမှတဆင်အရန်ကြီးပတ်ဝန်းကျင်ကိုအရန်ပြန့်နှံ့နေမယ်ဆိုဥမာဆိုလို့ရှိရင်ကိုကဒီရေမွေးနှံကိုစိုက်ပြီးမဲ့ဘေးနားကလူကဒီရေမွေးနှံကိုမစိုက်တာရှိမယ်ဟုတ်ပြီးတော့လုပ်ငန်းခွင်ထဲမှာကွာ तू ကဒီဘက်ဇဝဲမှာထိုင်ပြီးတော့ကိုကဒီဘက်ဇဝဲမှာထိုင်ပြီးတော့သူ့ရဲ့ရေမွေးနှံကိုကိုတနေကုန်ခံနေရမယ်ဆိုလို့ရှိရင်ဒါခေါင်းမူလာနိုင်တယ်ခေါင်းကြိုက်လာနိုင်တယ်ဒါမျိုးတွေကပတ်ဝန်းကျင်အတွက်ဒါမကောင်းပေါ့နော်အဲ့တော့ဟိုရေမွေးသုံးတဲ့အခါမှာအနံ့တင်းတင်းလေးနဲ့ဒီပြီးလို့ရှိရင်နောက်တစ်ခုကဟိုကိုနမနံအောင်လည်းလုပ်ရမယ်ဂျိုင်းနဲ့မနံအောင်ပေါ့နော်ဂျိုင်းနဲ့နံနေပြီးတော့မှထပ်ပြီးရေမွေးထပ်ဆုပ်လို့ရှင်ဂျိုင်းနဲ့နဲ့ရေမွေးနဲ့နဲ့ပေါင်းလိုက်ပို့နံနေလေအဲ့တော့ဒါကိုလည်းကိုတကွေတန်ရှင်းမှုကအဓိကတကွေတန်ရှင်းမှုပြီးတဲ့အခါကျရင်ဒီလိုမျိုးထပ်ပြီးတော့ fabric softener လိုမျိုးထပ်သုံးတဲ့ဟာကဒါကထပ်ပြီးတော့ဟိုကိုယ့်ရဲ့ရှိပြီးသားတမယိုးချက်ပစ္စည်းတွေမှာမှထပ်ပြီးတော့ကိုယ့်ကိုယ်ကို upgrade လုပ်တဲ့ပစ္စည်းလေးတွေပေါ့နော်ဟုတ်အမကတော့လေအမအကြောင်းနဲ့အမပြောတာပါအမအပြူကြီးဖြစ်နေတဲ့အတွက်ကြောင့်မလို့အမအပြူကြီးတွေဘက်ကရက်တည်တယ်ဒါဟာအပြူကြီးဆိုတာကိုဝိုင်းဝန်းပြီးတော့ပြောကြတဲ့လူအများစုရှိတယ်အဲ့ဒီဟာတွေအတွက်ကိုလည်းအမကအမလိုမျိုးယုံကြည်ချက်နဲ့ယက်တည်နေတဲ့လူနည်းစုအပြူကြီးတွေရှိမယ်ဒီအတွက်အမယက်တည်ပေးတာပါအမဆိုရှယ်မီဒီယာမှာနေလာတာကြာပါပြီဒီဟာနဲ့မှီပြီးတော့အမထပ်ပြီးနာမည်ကြီးကြအောင်နာမည်ကြီးအောင်လုပ်စရာအကြောင်းရှိပါဘူးရမ်းမိတ်ကမလင်းလဲလှတယ်မလားကျွန်တော်ကအပြူကြီးဆိုတော့လေစိတ်အေးချမ်းသာစွာနဲ့နေရတယ်ဆိုတော့လေလှနေပြီသားအရန်ကိုလှနေပြီသားအဲ့တော့တိတ်ပြီးတော့အများကြီးပြင်ကြမလို့ကျွန်တော်ကကျွန်တော်ခဏလေးပြနေတယ်လည်းနည်းနည်းလှပါလေအဲကျွန်တော်ရဲ့အားနည်းချက်ပဲရှင်အမလေးကဲကြပါအောင်ရှင်အရင်နေလှကုန်လို့မိန်းကလေးပဲဖြစ်ဖြစ်ယောက်ျားလေးပဲဖြစ်ဖြစ်ပေါ့နော်အခုဆိုလို့ရှင်အလုံးမလုံးတဲ့ယောက်ျားကြီးလည်းရှိတယ်အလုံးမလုံးတဲ့မိန်းမကြီးလည်းရှိတယ်ဒါပေမဲ့ခင်နဲ့စနစ်ရဲ့တောင်းဆိုလာမှုအရာကလူတွေဆိုတာပညာတတ်ရတော့မယ်အသိဉာဏ်ကျွဲဝါရတော့မယ်အဲယောက်ျားကြီးပဲမိန်းမကိုတစ်ချိန်လုံးနှီးခုန်နေလို့မရဘူးမိန်းမကြီးပဲဟဲ့နင့်ရောငါရောက်ယူထားတယ်နင်ငါ့ကိုအပြည့်အဝလှုပ်ကြွေးနင့်ရှိသမျှဟာငါပိုင်တယ်ဆိုပြီးတော့မိန်းမကြီးအနေနဲ့လည်းဒါဟာဟိုလောဘတက်လို့မရဘူးလေယောက်ျားကလည်းမိန်းမကိုယူထားပြီးတော့နင့်ရောငါယူထားတယ်ငါဘာလုပ်လို့နင်သီးခံငါဘာဖြစ်ဖြစ်နင်သီးခံဟိုမိန်းမတယောက်ကအိမ်အောင်မကွဲဖို့မိန်းမဘက်ကကြီးပဲသီးခံရတယ်ဆိုတာလေမဖြစ်သင့်ဘူးယောက်ျားဘက်ကကြီးပဲမိန်းမဘက်ကိုတစ်ချိန်လုံးပေးဆက်နေရတယ်ဆိုတာလည်းမဖြစ်သင့်ဘူးအမတို့ရေ2020ရောက်နေပါပြီအရန်ကိုခင်မိဖွင့်ပြောတဲ့အချိန်ရောက်နေတဲ့အခါမှာအမြင့်ကျကျလေးနဲ့တွေးပြီးတော့ကိုကိုကိုချစ်မယ်ကိုရဲ့ပတ်ဝန်းကျင်ကိုချစ်မယ်အာကိုရဲ့အချိန်လေးတွေကိုတန်ဖိုးထားမယ်ကိုဖြစ်တည်နေတဲ့ကိုရဲ့ရွေးချယ်မှုလေးတွေကိုတန်ဖိုးထားမယ်ဆိုလို့ရှင်ဒါဟာအရန်ကိုတာယာလှပတဲ့ပတ်ဝန်းကျင်ဖြစ်နေမှာပါမိန်းမဆိုတာယောက်ျားချစ်အောင်နေစရာမလိုလေမိန်းမမဟုတ်ဘူးလူတစ်ယောက်ဆိုတာကိုကိုကိုအရင်ဆုံးချစ်အောင်နေရမှာကိုကိုချစ်အောင်မနေဘဲနဲ့တခြားလူကိုဘယ်လိုချစ်အောင်ဘယ်လိုချစ်အောင်လုပ်မလဲကိုကဘယ်လိုသွားချစ်မလဲကိုနှကောင်းပေါက်နဲ့ကိုအသက်ရှူရလေကိုနေပြီးတော့သူများနှကောင်းပေါက်နဲ့အသက်ရှူစရာမှမလိုတာသူများချစ်အောင်လိုက်နေနေလို့မရဘူးကိုအရင်ချစ်ရမယ်မှန်ကန်တဲ့အတွေ့အခေါ်တွေရှိရမယ်မှန်ကန်တဲ့ဆုံးဖြတ်ချက်တွေရှိရမယ်ပြီးတော့ကိုတိုင်းကလည်းကောင်းတဲ့ຢာတွေကိုတွေးမှကိုစီကနေပြီးတော့ပြန်ပြီးတော့ထွက်လာတဲ့အကြောင်းပြန်နေရကောင်းတဲ့ရောင်ပြန်နေပြန်ဟပ်မယ်လို့အမတော့ထင်ပါတယ်အားလုံးကလူတွေအားလုံးကစိတ်ယုံနေတာထွက်လာတဲ့ဟိုငားတက်တာတွေကငားလေးတွေမဟုတ်ဘူးပုံစံပေါင်းစုံနေရာပေါင်းစုံအခြေအနေပေါင်းစုံမှာဖြတ်သန်းရတယ်အဲတချို့တွေကြတော့လေဟိုတက်နိုင်တဲ့မိသားစုတွေမှာဖြစ်လာခဲ့တဲ့အခါမှာမိမကအလုံးလုံးစရာမလိုဘဲနဲ့တစ်ချိန်လုံးသားသမီးတွေကိုထိုင်ပြီးတော့ကြည့်နေမယ်အိမ်တော်မှုနိုင်နေမယ်ဆိုလို့ရှိရင်ဒါအဆင်ပြေတယ်အဲဒါပေမဲ့ကို့မှာဟိုဒီအမျိုးသမီးကတခါသူ့ဘာသူသူအလုံးလုံးချင်လို့လုံမယ်ဆိုလို့ရှိရင်ဒီအမျိုးသမီးစီမှာအလုံးလုံးပိုင်ခွင့်အပြည့်ရှိရမယ်အမျိုးသားကလည်းအမျိုးသမီးကိုငါနဲ့ကိုယူထားလို့ဆိုပြီးတော့ဒါအမျိုးသမီးအိမ်အောင်ကြတာကျွံဝဲတာမဟုတ်စာချုပ်နဲ့ကျွံဝဲတာမဟုတ်အိမ်အောင်ကြတာစာချုပ်နဲ့နင်းလုတ်ငါလုတ်ချင်တာမှန်မှန်နင်းလုတ်ပေးရမလို့တာမဟုတ်ဘူးအဲ့တော့နှစ်ဦးနှစ်ဖက်ညှိရမယ်ဒီခေတ်ကြီးရဲ့မှာပညာတွေတက်လာပါပြီပညာနဲ့ရှင်နဲ့အတွေးခေါ်ရင်လည်းတွေးကြပါကိုယ့်ရဲ့ကောင်းမှုဆိုးမှုကိုကိုယ်ကိုယ်တိုင်ဝေခွဲပြီးတော့ဆုံးဖြတ်ပါမလုတ်ခင်မှာကိုကဖြစ်လာမဲ့နောက်ဆက်တွဲပြဿနာတွေကိုတိတိကျကျစဉ်းစားပြီးတော့ဆုံးဖြတ်ပြီးတဲ့အခါမှာခင်လဲမိရမယ်ပြီးတော့ကိုဘဝအတွက်လည်းအကျိုးပြုရမယ်ကိုနဲ့အတူတူပတ်ဝန်းကျင်မှာရှိရမိသားစုအတွက်လည်းကိုကအကျိုးပြုရမယ်အခုဆိုလို့ရှိရင်အင်တာနက်ပေါ်မှာပဲဖြစ်ဖြစ်ဘယ်လိုနေရာမှာပဲဖြစ်ဖြစ်ပေါ့နော်အဲတကယ်ကိုတံပိုးရှိတဲ့စာတွေကိုဖတ်လို့ရပါတယ်ဒါမျိုးတွေကိုလည်းဖတ်ပြီးတော့လေ့လာပါအဲတံပိုးမရှိတဲ့စာတွေလည်းရှိလို့ရှိတယ်အဲ့ဒါတွေကိုလည်းဖတ်ပြီးတော့ရှောင်ကြဉ်ပါလို့ပြောကြပါတယ်အမချစ်ခဲ့တယ်အမဗမာပြည်ကိုပြန်လာတဲ့အတွက်ကြောင့်မလို့အမအရန်ချစ်တဲ့ချစ်သူနဲ့အမကွဲခဲ့တယ်အဲကွဲခဲ့တဲ့အတွက်ကြောင့်လည်းအမဗမာပြည်ကိုပြန်လာတဲ့အခါမှာအမကကြောက်တော့မိဘကြောက်တော့နောက်ခံဒီဘာတစ်ခုမှအမမရှိဘူးအမ
ဟိုတုံရတာမဟုတ် negative ကနေပြန်စားရတယ်။ဘာမှမရှိတဲ့ဘဝကနေပြန်စားတဲ့အခါမှာအမအတွက်အချီးရရတိတ်ပြီးတော့အရေးမကြီးဘူး။ပြီးလို့ရှိရင်အမမှာအလုတ်ရမ်းရှုပ်တဲ့အတွက်ကြောင့်မလို့အမလှုပ်ချင်တာတွေအများကြီးရှိတယ်။အမမှာဝါသနာတွေလည်းရှိတယ်၊ခီးသွားတာတွေလည်းရှိတယ်။အမအစားအသောက်တွေလည်းစားရတယ်။အကုန်လုံးလုပ်နေတာဖြစ်တဲ့အတွက်ကြောင့်မလို့အမမှာအချစ်အတွက်အချိန်မပေးနိုင်တာတစ်ခုပါပဲ။မချစ်တတ်တာတော့မဟုတ်ပါဘူး။ချစ်တတ်ပါတယ်၊ချစ်တတ်ခဲ့ပါတယ်။အဲဒီချစ်အတွက်လည်းဂုဏ်ယူခဲ့ပါတယ်။ကို့အတွက်လည်းအရန်ကိုတမူးထားတဲ့ချစ်သူတယောက်ဖြစ်တဲ့အတွက်ကြောင့်မလို့ကို့အရန်တမူးထားတဲ့ချစ်သူတယောက်ကိုရခဲ့လို့ကို့ကိုယ်ကိုလည်းအရန်ကိုဟိုဂုဏ်ယူပါတယ်။ဒီချစ်သူအတွက်လည်းအမြဲတမ်းကျေးဇူးတင်နေပါတယ်။ဘာလို့လဲဆိုတော့ယောက်ျားကောင်းတယောက်ကနေပြီးမိန်းမကောင်းတယောက်ကိုဘယ်လိုမျိုးတမိုးထားလဲဆိုတော့သူ့လက်ထဲမှာတီးခဲ့ရတယ်။အခုချိန်မှာတော့အမနဲ့စိတ်ထားချင်းသဘောထားချင်းတိုက်ဆိုင်တဲ့လူတွေလည်းမရှိတဲ့အတွက်ကြောင့်မို့လို့ဟိုအဲ့လိုမျိုးလည်းအမလိုက်ရှာနေရမှာမဟုတ်ဘူးလေ။အမအလုံးလုံးနေတဲ့လူဆိုတော့လိုက်လည်းမရှာဘူး။ရှာဖို့လည်းအချိန်လည်းမရှိဘူး။အမမှာကိုယ့်ဟာနဲ့ကိုယ်တော်တနေ့မှ24နာရီမလောက်တဲ့အတွက်ကြောင့်မို့လို့အခုလောလောဆယ်တော့အချစ်ကိုတိတ်ပြီးတော့မတွေ့ဘူး။ဘာဖြစ်လို့ဆိုတော့လောကကြီးမှာအချစ်တက်ပြောစရာတွေအများကြီးရှိတယ်။အဲ့ဒါကတော့အမတက်ကုန်တက်သေးပဲ။ကိုစဉ်းစားပါချင်းချင်းမှာအမတို့ဘုရားရှင်ပြောသလိုပဲဟိုမီယိုဖလာကြောင့်လည်းမယုံနဲ့။ဟိုစာတင်ပြီးလို့လည်းမယုံနဲ့အာဘီနာပတ်ဝန်းကျင်ကပြောလို့လည်းမယုံနဲ့ဘာကြောင့်မှမယုံနဲ့ကိုယ်တိုင်ကြင့်ကြံအားထုတ်ပြီးတော့မှကို့အတွက်ဘာဟာအဆင်ပြေဆုံးဖြစ်မလဲဆိုတဲ့ဟာကိုသာဆက်လက်ပြီးတော့ကြင့်ကြံသွားပါဒါကတော့လူတကူအကြိုက်တစ်မျိုးစီပဲအမကတော့အမဖာအမဖြစ်တီမို့အမအရန်ကြိုက်တယ်အမဖြစ်တီမို့အမကျေနပ်တယ်ဒါမျိုးနေခွင့်ရလို့လည်းအမကိုကိုကံကောင်းတဲ့လူတယောက်လို့ထင်ပါတယ်ဟုတ်